အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝသတင်းစကားဖေဗူအာရီလ6ရက်စက်ပြာငါသည်သူတို့မခေါ်မီကပင်ထိုးမီရှောက်စင်တွင်ပင်ငါနားထောင်မီဟေရှာယအခန်းကြီး65အငယ်24ငယ်ရွယ်သောမိန်းကလေးများကိုအထောက်အကူဖြစ်စေသည့်အမျိုးသမီးနှင့်ဆိုင်သောတကူရေးတန့်ရှင်းရေးကိုစီစဉ်ပေးသည့်မိန်းကလေးများ၏နေ့များဟုခေါ်သောအပြည့်ပြည့်စံရဆောင်ရွက်သည့်အစီအစဉ်တစ်ရက်ရှိသည်ယခုတွင်နှစ်နှစ်လောက်ရှိပြီဖြစ်သည့်ဤစီမံကိန်းတွင်ကျမပါဝင်ပတ်သက်နေသည်ကျမ၏ထောက်အပံ့ပစ္စည်းများအားအာဖရိကနိုင်ငံဒုက္ခသည်စခန်းများတွင်သာရှိသောမိန်းကလေးများစီသို့အဓိကထားပြီးပို့သည်နေရာနှံ့တွင်ရှိသောမိန်းကလေးတိုင်းအမျိုးသမီးတိုင်းအများဆုံးတို့သည်တွင်ငီသည့်အရာတစ်ခုရှိသည်ထိုအရာသည်လှဆင်အမျိုးသမီးများဓမ္မတာလာခြင်းဖြစ်သည်အမျိုးသမီးများ၏တက်တာဖြစ်သောဤကန္တကိုဖြစ်ရှင်းရန်လုံလောက်သောအင်အားများတိုင်းပြည်တော်များများတို့တွင်အထူးရှိကြသည်သို့သောယာတိဓမ္မတာလာသည့်ရဲ့အနေငယ်အတော်တွင်တာမန်လှုပ်ဆောင်မှုများလုံးဝရပ်တန့်သွားသည့်နေရာများရှိသည်တကူရေတန့်ရှင်းစေဖို့အထောက်အကူဖြစ်စေသည့်ပစ္စည်းများရနိုင်ဖို့စီစဉ်သည့်အခါတွင်ကျောင်းပြည့်ရဲ့တော်များများရှိနေခြင်းမှတလလုံးတောက်လျှောက်ကျောင်းဆက်တက်သွားနိုင်သည့်မိန်းကလေးငယ်များအတွက်အသက်တာပြောင်းလဲသွားစေသည့်အရာဖြစ်သည်မိန်းကလေးများ၏နေ့များအစီအစဉ်တွင်စေတနာဝန်ထမ်းများအဖြစ်ပါဝင်ဆောင်ရွက်ပေးသူများတို့သည်မျက်နာနှင့်ကိုယ်တိုက်သည့်အဝတ်တစ်ခုနှင့်ဆက်ပြာအသေးတစ်ထောင်ကိုလိုအပ်သည့်ပစ္စည်းများနှင့်အတူထောက်ပံ့ပေးသည်အကယ်၍ဤအထူးစီမံကိန်းအတွက်ဆက်ပြာတောင်းအနည်းငယ်ကိုလိုတန်းလိုသည့်စိတ်သို့မဟုတ်ရောင်းချလိုသည့်စိတ်သူတို့တွင်ရှိနိုင်မလားဆိုသည်ကိုဟိုတယ်ပိုင်ရှင်များအားကျမမေးမြန်းခဲ့သည်ကျမ၏တငယ်ချင်းတယောက်နှင့်သူမိုက်ခင်ပွန်းတို့သည်မကြာသေးမီကအလံဝီသည့်မြို့တစ်မြို့သို့ခရီးထွက်ကြသည်ဂျင်းနေသည်ကျမ၏စီမံကိန်းကိုစိတ်ဝင်စားနေသည်သူဖြစ်သည့်အားလျော်စွာသူတို့ထိတ်ခိုသည့်ဟိုတယ်ဤဝန်ထမ်းများအားဤဟိုတယ်မှစက်ပြာတောင်းသေး30ခုသူမဟုတ်12ခုလောက်သူမဝယ်ရရနိုင်မလားဟုမေးသည့်ဝန်ထမ်းကဘယ်လိုလိုချင်လဲပုံလိုက်လားဟုတုံ့ပြန်လိုက်သည်ဂျင်းနီကတပုံးလုံးဟုအမေရိကအတန်ပြုတ်သည်ထို့နောက်ဝန်ထမ်းကဟိုတယ်မှမကြာသေးမီကတစ်စိတ်များပြောင်းလိုက်ပြီးသူတို့သုံးနေသည့်ဆက်ပြာ၏အခွန်ကိုမလိုအပ်တော့ခြင်းဖြစ်ကြောင်းသူမအားရှင်းပြသည်ဂျင်းနီသည်ဆက်ပြာပုံးကိုသူမတဲခိုသည့်အခန်းတွင်သူယူလာပြီးမိခဲ့သို့အင်းကိုတည်သွားနိုင်မီနီလန်ကိုစူးစားရှာဖွေကြည့်သည်သူမ၏အဝတ်အစားများကိုသူမ၏ပစ္စည်းထည့်သည့်အိတ်ထဲမှထုတ်လိုက်ပြီးလက်ဆွဲအိတ်ထဲသို့ထည့်လိုက်သည်သူမအိတ်နှလုံးစလုံးဆက်ပြာတောင်းများနှင့်ပြည့်နှက်နေသည်သူတို့လေစိတ်သူရောက်သောအခါလေချောင်းလိုက်မှခရီးတဲကိုစစ်စစ်သည့်ဝန်ထမ်းမှဂျင်းနီအားသူမအိတ်ဒီမီဒီအကြောင်းကြောင့်လဲနေသည်ကိုမေးမြန်းသည်သူမခင်ပွန်းကဆက်ပြာဟုဖြေသည်ဆက်ပြာဝန်ထမ်းမှအမေဒီအတန်ပြုတ်သည်ထို့နောက်သူတို့အားလုံးရေမောကြသည်ဒီနောက်ဂျင်းနီကဤဆက်ပြာများသည်သာသနာပြုစီမံကိန်းတစ်ခုအတွက်ဆက်ပြာဖြစ်ကြောင်းရှင်းပြသည်အဆိုပါဝန်ထမ်းအမျိုးသမီးသည်လည်းသူမကဲ့သို့ပင်လွန်ခဲ့သောအချိန်၌သာသနာလုပ်ငန်းတချို့ကိုပြုလုပ်ခဲ့ကြောင်းပြောပြပြီးပျော်ရွှင်စွာဖြင့်ပေါင်ပိုခအတွက်အမေရိကန်ဒေါ်လာ40ကိုမပေးဆောင်စီပဲတွားခွင့်ပြုလိုက်သည်ခရီးသွားရာမှပြန်ရောက်လာသည့်အခါတွင်ဂျင်းနီကကျမအားဆက်ပြာတောင်းအတောင့်တောင်းကိုကျမအားပေးလိုက်သည့်အခါကျမအံ့အားသင့်ရသည်ထိုအရာတို့သည်အလံဝေးသည့်နေရာများရှိမိန်းကလေးအမြောက်အများကိုကောင်းကြီးမင်္ဂလာဖြစ်စေမည်ဖြစ်သည်ဖျားရှင်သည်ကျမရဲ့လုပ်ကိုကျမမတောင်းလျှောက်ရသေးခင်ပင်လင်တောင်းမှအပြည့်ပေးကာကိုငြိမ်းမှဆခဲ့သည်ကျမတို့အသုံးတော်ခံသည့်ဖျားသည်ခွန်အားကြီးမြတ်သောဖျားပင်ဖြစ်သည်